Ok, qui siamo stati, no? Di Microsoft Office 106, sta dentro, no? E ora di Microsoft Office 106, so where you. Noi comunale o installo che vivi. Qui è di step per tu, name, no? Step per tu, name. Being all program, c'è name. Ne being, di Microsoft, tuale, no? Microsoft Office, c'è name. Oh, di Microsoft Office, so where you pare. E di Microsoft Web 106, so c'è name, no? Oh, yeah, se Microsoft Web 106, so puoi lavi. Puoi lavi, come on. Tu è user interface, come mia video. D 5 ဘာမှ name မပေးရသေးတဲ့အတွက် document 1 ပထမဆုံးဖွင့်တာမို့လို့ document 1 နောက်ထပ်တစ်ဆောင်းစရင် document 2 နောက်ထပ်တစ်ဆောင်းစရင် document 3 အဲ့လိုအစဉ်တိုင်းလာလိမ့်မယ်နော်အဲ့တော့ ဒီ Microsoft Office ကသူ့ရဲ့ series ကပြောခဲ့ပြီးသား Office 2003 ရှိတယ်အအသုံးများဆုံးပေါ့နော် လက်ရှိ သုံးနေတာတွေအားလုံးက 2003 ရှိတယ် Office 2003 Office 2000 Office 2010 အခုကျွန်တော်သင်ကြားပို့ချပေးမယ့်ပုံ ကိုရတော့ Office 2010 ကိုပို့ချပေးပါနော်။ Office 2000 Office 2003 မှာတော့သူ့ရဲ့ extension က .doc ။ဟုတ်တယ်နော်သူ့ရဲ့ extension က .doc Office 2009 Office 2010 ကြာတော့သူ့ရဲ့ extension က .docx ဆိုဖြစ်သွားတယ်။ Okay သူ့မှာဒီမှာ ribbon လေးတွေပါတယ်ဒီမှာ file home insert spell layout reference mainly review view add in acrobat add in acrobat တော့ကျွန်တော်တို့ကထပ်ထည့်ထားလို့ပုံမှန်စီမှာဆိုရင်တော့မရှိဘူးပေါ့နော်ဒါဆိုတော့တို့ကနောက်တဲ့ plugin တွေထပ်ချိတ်ထားလို့ချိတ်တဲ့ plugin ကိုဒီမှာတစ်ခုစီပြတာအဲ့ဒါတော့ပိတ်မယ်ဒီပေါ်သုံးပါးရတော့ကျွန်တော်တို့ကထုံးစံအတိုင်းပဲဒါကြီးက title bar ပေါ့နော်ဒါ title bar ဒီဘက်မှာ title bar ရဲ့ button 3ခုအဓိက 3ခုရှိမယ်သူရဲ့ဒီညာဘက်တောက်မှာ minimizing တစ်ချက်နေလိုက်ရင်အောက်ဆုံးနေကျော့သွားမယ်ဟုတ်ပြီနော် အပြင်တော့ဒါလေရတော်သွားဒါတော့ရစင်းဒါရစတိုးဖြစ်သွားမယ်အဲရစတိုးဖြစ်သွားမယ်ဒီကောင်ပြန်လေ့လာရင်မစီမိုက်တော့မော်နီတာနဲ့အပြစ်ဖြစ်သွားမယ်ဒါကတော့လုံးဝပိတ်လိုက်တာပေါ့နော်ဒီဘက်မှာကျွန်တော်တို့က scroll bar လေးရှိတယ်ဒါသူ့ရဲ့ကျွန်တော်တို့ Office 2010 user interface အခန်းကြရင်ကျွန်တော်ပြန်ပြောမယ်ဒါလောလောဆယ်ကျွန်တော်တို့ကဒီအဖွင့်အပိတ်ကနေစတင်တာပေါ့နော် Okay ကျွန်တော် scale စာလေးတစ်ချောင်းတော့ရေးလိုက်ပါမယ်ဒါ AIND computer လို့ရေးရလိုက်မယ် AIND COMPUTER Mendeley Okay အဲ့တော့ဒါကိုကျွန်တော်တို့ပိတ်လိုက်မယ်ဆိုရင်သူက data ရှိသွားတဲ့အတွက် do you want to save changes you made to document 1 document 1ကတော့သိမ်းမလားတဲ့ကျွန်တော်တော့ရောတဲ့အဖွင့်ပိတ်ပဲပြောမှဖြစ်တဲ့အတွက်မသိမ်းဘူးဆိုပြီး don't save ကိုနှိပ်လိုက်မယ်အော်ဒါကလည်းပိတ်သွားတယ်โอเคနော်အဲ့တော့ software ကဖွင့်ကျင်နေဆိုရင် start all program Microsoft Office အဲ့ဒီမှာ Microsoft Word ဒါလေးကိုကျွန်တော် desktop ပေါ်တင်ကျင်နေဆိုရင်အဲသူပေါ် right click နှိပ်ရမယ် send to ဒီဘက်မှာ desktop create shortcut ဆိုတော့ဒီမှာအလွယ်တစ်ခုဖြစ်တယ်ဒါဆိုရင်တော့နောက်တစ်ချိန်ကျရင်ဒီ stack ကနေလို့ရှိရှိဝိုးဝိုးသွားနေကြမလို့တော့โอเคနော်ဒီ desktop ပေါ်ကနေ Microsoft Word 2010လေးကိုဖွင့်လိုက်အောင်ဖွင့်လာပြီပြန်ပိတ်မယ် โอเคနော်